အိမ်ဘေးမှာတော့ချိန်ကားသီးလေးတွေခူပါမယ်အလုံးကလည်းလက်တန်းလောက်ရှိတယ်မှိတ်နေတော့ချိန်ကားသီးတွေမှိတ်တောင်နေအလုံးကလည်းတူမယ်အလုံးလေးတွေမှိတ်တောင်နေတေးသေးလေးတွေတော့ချိန်ကားသီးတေးသေးလေးတွေကြော်စားရင်ကောင်းတယ်ဆိုလို့တေးလေးရှိသေးတယ်မှိတ်ဒီမှာလည်းတစ်လုံးအသေးလေးတွေတေးလေးချာစီယိုမှာသူ့ဘက်ကိုပေါက်နေတာပြန်ဒီမှာလည်းတစ်လုံးမဲ့ဒီကလည်းမဲ့သွားရင်မကောင်းတော့ကင်းပုံရွက်တင်နုနေပြီနောက်နေမှာပဲခူတော့ဒီမှာကင်းပုံရွက်တင်နုနေနားကောနုရွက်တင်အရွက်တင်အများကြီးပဲနုနေနောက်နေမှာခူတော့နားကောဒီမှာတံပရာသီးလေးသီးတပင်လုံးမှာ2လုံးပဲရှိပါ3လုံးဒီမှာ1လုံးတပင်လုံးမှာ3လုံးပဲရှိ